ဒီဗီဒီယိုမှာ consonant sound flap t ကိုဘယ်လိုအတန်ထွက်ရမလဲရှင်းပြပါမယ် flap t က regular t နဲ့စကားလုံးတူအဓိပ္ပာယ်တူဖြစ်နေရင်တောင်အတန်ထွက်ကွဲတဲ့အခါမှာအခုမှစပြီးလေ့လာမယ့်သူအတွက်ဘယ်စကားလုံးကိုသုံးတယ်ခွဲခြားဖို့အခက်အခဲရှိနေတတ်တယ် regular t နဲ့ flap t ကိုနှိုင်းယှဉ်ကြည့်အောင် city, butter, title, kitty, city, butter, title, kitty. flap t ကိုအတန်ထွက်ဖို့ပါးစပ်ကိုနှိမ့်ငယ်ဟာပါရှာထိတ်ကိုအပေါ်မြင့်တင်ပြီးအပေါ်ပိုင်းတော့ရဲ့အနောက်မှာလေတန်းကိုပိတ်ပေးရမယ်နောက်ချက်ချင်းပဲလေတန်းကိုလွှတ်ပေးရမယ်d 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 artist, addict, authority, auto, battle, beauty, better, bottle, butter, cottage, data, daughter, dramatic, duty, editor, graffiti, later, liberty, lutter, matter, motor, party, visitor,